ชวยนุพยากะชวยสกามะอมีญาโตเตยาโตปริไตบาเตยาแลชวยนุพยากะชวยสกามะโลติโลเวอธิเบปิบาเลมีนามาปิบาเลเกชันดาโตทันปิโลนานัยมาเลบาเตยาแล ชวยนุพยากะชวยสกาชวยนุพยาโซเรกะปริตัยอกองซงนาอเนซงนาชวยนุพยาโพธิสินโนเมยชวยนุตโตพระญาติของเราเมยตะบิตาวกะဖြစ်တဲ့กิเลสตาเกณฑ์เนี่ยอริยะตุรโสสินโนเยชวยนุตโต อริยะลัญญังကိုရှောင်းလန်းနေတဲ့သူတော်ကောင်းကြီးတို့ရဲ့ရွှေနှုတ်တော်ကထွက်ခဲ့တယ်ဗါတယ်နဲ့ရှင်စကားဟုတ်လားလောဘဒေါသမောဟမာနာကိလေသာကင်းတော်မူတဲ့ရှင်တော်မြတ်ဖရာရဲ့ရွှေနှုတ်တော် သောဘာဒေါသမောဟမာနာကိညာတရားကောင်းကိုကြင့်ကြံနေကြတဲ့သူတော်ကောင်းကြီးတို့ရဲ့ရွှေနှုတ်တော်ဒီရွှေနှုတ်တော်တွေကထွက်ခဲ့ပါဠိတော်လားအဓိပ္ပာယ်ကိုမိညာထွက်လာတဲ့ရွှေစကားကြီး၃ခုရှိပါတယ်ဘယ်နှခုလဲ၃ခုပါဗျာဒါဆိုတစ်ပင်ကြီးလေ မလဲစေနဲ့ဖုံးအိုးကြီးနဲ့မကွဲစေနဲ့မြစ်ကြီးတွေနဲ့မခန်းစေနဲ့စကားဘယ်နှခုသစ်ပင်ကြီးနဲ့မလဲစေနဲ့ထုံးအိုးကြီးနဲ့မကွဲစေနဲ့နံပါတ်၃က ခန်းစေစကားဘယ်နှခုသစ်ပင်ကြီးလဲမလဲစေနဲ့ပြိဿယဘာတယ်လဲသစ်ပင်ကြီးလဲမလဲစေနဲ့အချင်းတူတူလေးမှာရှင်းရှင်းလေးပြောရအောင်သစ်ပင်ကြီးလဲမလဲစေနဲ့ပြိဿယသစ်ပင်ကြီးမလဲစေနဲ့ဆိုတဲ့အဓိပ္ပာယ်လေး သစ်ပင်ရဲ့အရေးအာဝါသတိတို့တရားနာပရိသတ်တွေခိုတိုင်းခိုတိုင်းပူစေသလားအေးစေသလားအေးစေပါဗျာအလုံးပူလောင်တဲ့အခုလိုမန်းရွှေမြို့လိုဌာနမျိုးဆိုရင်သစ်ပင်တစ်ပင်ရဲ့အရေးဟာဘဝအမောလီခဏလေးတော့ပြေမသွားဘူးလားပြေပါဗျာပြေသွားတယ်ဒါကြောင့်မိမိတို့ရဲ့ဘဝဗေမာမူလေးဘဝအမောတွေကို ခန္ဓာလေးမိမိလို့ဖြေပေးတဲ့သစ်ပင်ကြီးရဲ့အပေါ်မှာဟောဒီသစ်ပင်ကြီးတွေအမြဲတမ်းကိုတည်တံ့ခိုင်မြဲနေဖို့အခက်အလက်တွေဝေဝေဆာဆာနဲ့ရှင်သန်နေဖို့ရန်အားလုံးရဲ့စောင့်ရှောက်မှုတဲ့မလို့အခုလားဥပမာဘောပရိသတ်သစ်ပင်ရဲ့အရေးဟာဥမာညောင်မင်းတို့မကြီးပင်တို့ဆိုတေချာတို့ပရိသတ်လေးလာကြီး ပူတဲ့ရာသီညောင်မင်းမကြီးပင်အရေးအောက်ကိုခိုးအေးလာမအေးလားအေးပါပါဘုရားအေးတယ်ဟောအဲ့ဒီညောင်မင်းမကြီးပင်အရေးအောက်ကိုအေးတဲ့ရာသီသွားခိုးပြန်ရင်လည်းပြိတ္တယ်နွေးတယ်ဟုတ်ဖြစ်နေပြိတ္တယ်ပါဘုရားအခက်လက်တွေပိတ်နေတဲ့ညောင်ရွက်တွေမကြီးရွက်တွေနှင်းဆက်တွေကိုထိန်းထားနိုင်တဲ့အတွက်ကြောင့်နဲ့အေးတဲ့ရာသီကိုအရေးခိုးရင်လည်းပဲနွေးတယ် ပူတဲ့ရာသီအရေးခိုးတော့ပြေပါဗျာဒါကြောင့်နံပါတ်၁သစ်ပင်ကြီးလည်းမလဲစေနဲ့ဟုတ်လားအားကြောင့်သစ်ပင်ကြီးမလဲစေနဲ့ဆိုတဲ့စကားရလာတာလဲဆိုရင်ဘုရားမိန့်နဲ့ခါသာလေးတပုတ်ရှိတယ်ဒုက္ခရုက္ခသာသာယဝတ္တရောညာတိမာတာပိတု တရောဇရိယောရိညောတရောဗုဒ္ဓတ္တနေကရာဒုက္ခရုက္ခသာသာယဝတ္တရောညာတိမာတာပိတု
Dharo azari yore nyo dharo bodhata nigara. Rokada debe saya ayedi. Dukha ayeko lare pogo alono adwa dake chantago yanai babi. Dukha rokada saya wa. ဒီပင်ကြီးတွေရဲ့အရေးအကုန်ဒုဒကရမဘောင်သူတော်ကောင်းနေဘူးလောင်းနေအခါလေးမှာခိုကြည့်စမ်းပါအဲ့ဒီတစ်ပင်ရဲ့အရေးအောက်ရောက်သွားတဲ့အပူမင်းနေတဲ့ထိုလူသားအေးမြတဲ့ချမ်းသာလေးမရဘူးလားမရပါဘူးခင်ဗျာဒုက္ခသာတစ်ပင်ကြီးဆာယအရေးဒီဒုက္ခအရေးခေါ်လာတဲ့ပုဂ္ဂိုလ်အလုံးကိုချမ်းသာမှုကိုပေးပါပါ၏เอบกริเมียะเดติเปญญีเยอิเยติลูดาเตียวเยบวรอมอลีโหขณะปี้ซีโพยาอะตวะส่องช่องไปไล่ตะโลบาเวตรอโตติเปญญีเยอี้เมียะเดอะยิ่งแทญาติมาตาปิตุสวยมิ้วมิบาโตเยอะยิ่งติสายาวาปูล้วยปูล้วยอีจัมมาเบอีพะยะเม็ง သစ်ပင်ကြီးရဲ့အရေးကြီးဘာဖြစ်လဲသစ်ပင်ကြီးပါဗျာအလုံးမူလောင်တဲ့နေရာဒီမှာအရေးကိုခေါ်လာတဲ့အပူမိနေတဲ့လူသားအလုံးကိုမိမိရဲ့အေးအောင်မှာအေးမြမှုကိုသစ်ပင်ကြီးကအေးတဲ့ဓာတ်ဒီနဲ့ချမ်းသာအောင်ပေးလိုက်သလိုပါပဲအသက်မရှိတဲ့အဲ့ဒီပဂရိသစ်ပင်ကြီးရဲ့အေးမြတဲ့ချမ်းသာကိုပေးမှုတဲ့ ဆွေမျိုးညီကိုမောင်နှမတွေဆွေမျိုးမိဘနှစ်ပါးတွေပေးလိုက်တဲ့အရေးပြီးပို့ပြီးတော့ချမ်းသာစေပါတယ်။သစ်ပင်အရေးတဲ့ဘယ်အရေးကပို့ချမ်းသာ။ဆွေမျိုးမိဘရဲ့အရေးကပို့ပြီးတော့ချမ်းသာတယ်။ဘယ်သူရဲ့အရေးကပို့ချမ်းသာ။ တော်တော်ဆွေမျိုးမိဘရဲ့အေးချမ်းတဲ့အရေးတဲ့အာဇရိယောအာဇရိယတာတလုံးတပါးသာဆုံးမပဲ့ပြင်သွန်သင်ပေးတဲ့ကျေးဇူးရှင်ဆရာမြတ်ဤဆရာအရေးဒီဒုက္ခအေးချမ်းမှုကိုပို့လို့ပြနိုင်ကြပါပြီ။ဟောမိဘဆွေမျိုးသားချင်းရဲ့အရေးတဲ့ ဆရာသမားကောင်းရဲ့အရေးကပို့ပြီးတော့မအေးချမ်းဘူးလားအေးချမ်းပါဗျာအေးချမ်းတယ်တတော်တော်အာဇရိယလို့ခေါ်တဲ့ဆရာသမားရဲ့အေးချမ်းတဲ့အရေးတဲ့ရေညောမိမိတိုင်းပြည်ကိုအုပ်ချုပ်နေတဲ့ပြည့်ရှင်မင်းရဲ့အေးချမ်းတဲ့အရေးဒီဒုက္ခပို့၍ချမ်းသာပါပေ၏ဆရာသမားရဲ့အရေးတဲ့ဘယ်သူအရေးကပို့အေးချမ်း တိုင်းသူပြည်သားအပေါ်မှာရင်ဝဲသားကဲ့သို့အုပ်ချုပ်နေတဲ့ပြည့်ရှင်မင်းသာဆိုရင်ပြိဿရဲ့ပြည့်ရှင်မင်းရဲ့အရေးဟာလည်းပဲအေးချမ်းမှုကိုပေးတာပါပဲ။တတ်ရှိဘဝကိုကြောက်မလာဘူးလား။တတော်တော်ပြည့်ရှင်မင်းရဲ့အေးချမ်းတဲ့အရေးကဘုဒ္ဓသာသစ္စာလေးအတ္တသိမြင်ဘုရားရှင်ကိုရောမြတ်ကြီး၏ ဘုဒ္ဓသာသစ္စာလေးအတ္တသိမြင်ဘုရားရှင်ကိုရောမြတ်ကြီးနဲ့ထိုဘုရားရှင်ကိုရောမြတ်ခေါ်ကြတော်မူသောတရားတော်ဤအေးချမ်းမှုတို့သည်အနေကရတဲ့ပြောစရာမကြအောင်နိုင်စရာမကြအောင်မြောင်များစွာသောချမ်းသာကိုပေးပါပေ၏။ပြိတ္တိအရေးအရေးတွေရဲ့တန်ဖိုးတွေပိုင်းဖြတ်သွားလိုက်တာ အပူတော်လဲမှာအပူတော်လဲမှာမောနေတဲ့ဘဝအမောရင်ဆိုင်နေရတဲ့ပုံကိုယ်တွေအတွက်သစ်ပင်တပင်ရဲ့အရေးကြီးမအေးချမ်းဘူးလားအေးချမ်းပါဗျာသက်မဲ့အဲ့ဒီသစ်ပင်ရဲ့အေးချမ်းမှုအရေးကိုခေါ်ရတာတဲ့သက်ရှိဖြစ်တဲ့ဆွေမျိုးညီကိုမောင်နှမမိဘနှစ်ပါးရဲ့အရေးကြီးဘာဖြစ်လဲဆွေမျိုးညီကိုမောင်နှမမိဘရဲ့အရေးထက် ဆရာသမားရဲ့အရေးတဲ့တိုင်းသူပြည်သားပေါ်မှာရင်ဝယ်သားကဲ့သို့အုပ်ချုပ်နေတဲ့ပြည့်ရှင်မင်းရဲ့အရေးဒီဒီနောက်ဆုံးအဲ့ဒီအရေးအားလုံးတဲ့သစ္စာလေးပါးတရားတော်ကိုကိုယ်တိုင်သိမြင်တော်မူခဲ့တဲ့ဘုရားရှင်ကိုရောမြတ်
ဟောဗျာရှင်ကိုရောမြတ်ဟောကြားတော်မူခဲ့တဲ့သစ္စာ၄ပါးတရားဆိုတဲ့အရေးကတော့အနေကရဟေချမ်းသာနဲ့မှမတူတဲ့အကောင်းဆုံးအမျက်ဆုံးချမ်းသာတဲ့အရေးဖြစ်ပါပေ၏။ဒီတော့အားလုံးဦးဇင်းတို့တို့ဓမ္မဆွေတော်မျိုးတော်တွေတစ်ပင်ကြီးနဲ့မလဲစေနဲ့။မိမိရဲ့အရေးအောက်ကိုခိုလာတဲ့ပုံကိုယ်တွေကိုဦးဇင်းတို့ကအအေးပေးရမှာလားအပူပေးရမှာလဲ။အအေးပေးရမှာ။ ကိုယ်ကိုယ်တိုင်ရောပရိသတ်ရေအပူကြိုက်သလားအေးကြိုက်သလားအေးကြိုက်ပါလေဟုတ်လားမိမိကိုယ်တိုင်လည်းဘဝမောတွေကနေလွတ်မြောက်ချင်ပါတယ်ဘဝအပူတွေကနေပြီးတော့အေးချမ်းချင်ပါတယ်မိမိကိုယ်တိုင်ဘဝမောတွေကလွတ်မြောက်ချင်သလိုဘဝအပူတွေကနေပြီးတော့အေးများချမ်းသာတဲ့ဘဝရခြင်းသလိုပါပဲ သစ်ပင်ကြီးရဲ့အရေးဆိုတာကတော့ပရိသတ်ရေပုံသေးမရှိတဲ့အရာဖြစ်ပါတယ်တဲ့သစ်ပင်ရဲ့အရေးဒီပုံသေးရှိပါမလားရှိပါပါဘုရားဒီကနေ့ပဲကြည့်လိုက်ပရိသတ်ရေခင်ဗျားတို့တွေရန်ကုန်မြို့ကိုတစ်ခေါက်ရောက်သွားရင်အံ့ဩသွားမယ်ဒီနာခဲ့မုံတိုင်းဟာရန်ကုန်မြို့ကိုဘာတွေအဖြစ်စီးများသွားလဲဆိုရင်သစ်ပင်ကြီးသစ်ပင်ငယ်မှန်သမျှအကုန်လုံးနှိပါးကုန်ပြီးတော့ ထက်တိုင်မှန်သမျှကိုအကုန်လုံးနှိပါးချိုးတာဒါကြတဲ့ဦးစင်းကမုံတိုင်းပြီးတော့အူပင်တက်ကတော်မှာသုံးနာရီခိုဘကြိုက်လက်မျိုးကနေမောင်းလာတာမုံပင်တက်ကတော်ရောက်တော့သုံးနာရီထိုးပြီရာသီဥတုလေးတော့ကောင်းနေပြီရန်ကုန်ဖုံးဆက်အုံးမှာပဲဆိုအဲ့မှာစီဒီအမ်ဖုံးနေတဲ့ဆန်းလိုက်တော့ခေကောင်နေမင်းတို့မုံတိုင်းမလို့ဆရာတော်ဘုရားမုံတိုင်းတော့နှစ်နာရီကထွက်သွားပြီအကုန်လုံးတော့လဲတုံးလုံးပက်လက်တွေနဲ့ဒ
ကျန်ရမှာမပတရားပြန်လာအဲ့လိုက်လိုက်အဲ့လေးတိုက်တဲ့ပြည့်စည်တွေကိုတခါတည်းတပတ်ကြီးကားနဲ့ပတ်ကြည့်တာဒီနေ့ကျတော့ပြိဿရေအဲ့ဒီထဲဝင်စရာမလိုတော့လမ်းဘေးမှာလေထတ်တိုင်နေအအောင်ဖို့ကောင်းတော့ကျိုးတာမြေပြူငယ်လေးတွေကိုစီးပြီးတော့ချိုးထားသလားအောင်မရအကုန်လုံးနေပါပဲဟုတ်လားထတ်တိုင်နေအဲ့ဒီလိုကျိုးသလိုပဲသစ်ပင်အကြီးငယ်တွေကိုကျိုးပြီးတော့ပိတ်နေလိုက်တာဟိုဘက်ကရှောင်းဟို
ติเปยอะยิดีอี้มะดามั่นตอเลเมตีจาละบ่ตีจาละติเปยมะชิยอะยิดโคโลยาบะมะยาบะครับเฮ้ติเปยมะชิยอะยิดโคโลมะตะรออะริติเปยอะยิดอี้จันมุเปยจินตะญาติมาดาปิตุสวยมโยมิบะเยอี้จันเนอะยิดติญาติมาดาปิตุสวยมโยมิบะนะบาโลเยอะยิดติ ทุกข์บ่อยบ่อยอีจังมาบีอีสวยมโยมีบาโลยอะยิกะติเปอะยิกแท้บ่ผิดเลยโอ้อีจังเนี่ยพระองค์อะกุผิดเนียะเดขันเนียะเดมุ่นไนตันตื่นเนี่ยปกโกดิหาสวยมโยดิล่ะดะไซนดิล่ะสวยมโยดิหละญัสวาพะยาเนี่ยเตียอะโลรอยะจี้เมซอยิง สวยมโยมตอสัพพูเรดุเตียวมาบ่ရှိဘူးဒီဘဝသွေးရင်သားရဲ့မဆက်ခဲ့ပြီမဲ့ဘဝတန်တရာတော့ငါဆက်ခဲ့တဲ့สวยမျိုးတွေပြန်ပြီးတော့ဆက်ရအကုန်လုံးဟာဒသိင်းနေလားสวยမျိုးတွေလားสวยမျိုးတွေအာဝဇ္ဇရာဘယ်တော့ကောင်းလဲဘုန်းတော်ကဒုပရိသတ်ကတော့တရင်စာဖတ်လာမဖတ်လာမသိဘူးကြွတော့ကတော့တရင်စာမဖတ်ရရင်အာယုံဆုံးကိုမစားနိုင်ဟုတ်လားဘာလို့လဲအမှန်ကအဲ့ဒီထဲမှာပဲရှာလို့ရတာကို ဥမာဗျာတင်ရန်တကသိသွားပြီနဲ့ဘယ်ဘုန်းကြီးပြန်တော်မူသွားပြီနဲ့ဟာဟုတ်မှန်မယ်ဟုတ်လားအကုန်ရှာလို့ရဟုတ်လားအဲ့မှာဘာသွားပြီထူးထူးဆန်းတွေ့နေဆိုအမေရိကန်ပညာရှင်တွေအခုသမ္မတရွေးကောက်ပွဲပြိုင်မဲ့ဟီလာရီကလင်တန်နဲ့အိုဘားမားရဲ့ဆွေမျိုးတွေကိုပြန်ဆက်တာဆွေမျိုးဆယ်ဆက်လိုက်ဆယ်ဆက်လောက်အထိသူတို့တွေပြန်ပြီးတော့တရှိူးတွေနဲ့ပြန်ဆက်တာ အောဇရာကောင်းလိုက်တာပြိတ္တိသူတို့ဆွေမျိုးတွေကတခြားနိုင်ငံပုဂ္ဂိုလ်တွေနဲ့လည်းဆွေမျိုးဆက်နေတာရှိတယ်ဆိုတာကဒီဘဝမှာတော့တေချာလိုက်ပြီးတော့တိုးတက်လာတဲ့ခင်မှာတရှိူးတွေနဲ့ဆဲတွေနဲ့စစ်တဲ့အခါမှာဆွေမျိုးဆယ်ဆက်လောက်အထိမြင်နိုင်တယ်ဆိုရင်ကဲကျွတ်တို့ဆွေမျိုးမတော်ဆက်ဘူးတဲ့လူတွေရှိပါမလားရှိပါဘူးဗျာမရှိဘူးဒီတော့အားလုံးဆွေမျိုးတော်ဆက်ခဲ့တဲ့ပုဂ္ဂိုလ
ညီမနိုင်ငံတော်ရဲ့အရေးအောက်အရေးတစ်ခုထဲမှာနေနေတဲ့ပုံကိုယ်တွေဆိုတော့ဘာပဲပြောပြောဒုက္ခရောက်နေတဲ့ပုံကိုယ်တွေဒုစီယောမန္တလေးရမြလာကြမလားရန်ကုန်ကမြလာကြမလားမန္တလေးကျောက်စီရမြလာကြမလားဝန်ရမြလာကြမလားမိတ္တိရမြလာကြမလားဆိုတာမမျှော်နိုင်ဘူးလားမျှော်ပါဘူးဒိဋ္ဌိဟုတ်လားဒုက္ခရောက်လာရင်ဘယ်သူ့ကိုအယံ သရိယာ မိဘနှစ်ပါးအရင်သရိယာမယ်မိဘနှစ်ပါးပြီးရင်ဆွေမျိုးတွေသရိယာမယ်အဲ့ဒါအာလုံးရဲ့သဘာဝတူညီချက်ပဲဒါကြောင့်အာလုံးသောတို့တရားဓမ္မပေါင်းသူတော်ကောင်းတွေရဲ့ဆွေတော်မျိုးတော်တွေဘဝဒုက္ခတွေဘဝမောတွေနဲ့ကြီးစွာပင်ပန်းစွာခံစားလို့နေကြရပါတယ်ဘဝမောတွေနဲ့ပင်ပန်းနေတဲ့အာလုံးသောတို့ရဲ့ဆွေတော်မျိုးတော်တွေကိုဒီကနေ့ဘဝအမောလေးတွေပြေဖို့ရန် ဘဝမောလေးတွေဖြေနိုင်ခွင့်ရဖို့ရတော့ဒီကနေ့စုပေါင်းလို့ကောင်းမှုတွေပြုနေပါပြီ။ဘယ်သူအရေးသည်ပိုအေးတယ်လဲ။ဆွေမျိုးမိဘအရေးသည်ပိုအေးတယ်။စာစကားနဲ့ပြောရင်ပြိတ္တရညာတတ္ထသရိယာ။ဦးဇင်းတို့ရဲ့ဒီကနေ့အလှူသည်ညာတတ္ထသရိယာ။ဆွေမျိုးများရဲ့အကျိုးကျေးဇူးအတွက်ပြုလုပ်နေတာ။ဘာအတွက်ပြုလုပ်နေတာ။ ရသော်ဘုရားရှင်ကိုရောမြတ်ကြီးဖျားဖြစ်ပြီးတဲ့အချိန်မှာလောကတ္တသရိယာညာတ္တသရိယာဗုဒ္ဓတ္ထသရိယံဒီတလောကလုံးမှာရှိနေတဲ့လူနဲ့မြတ်မှာတတ္တဝါတွေကိုငါသိထားတဲ့သစ္စာလေးပါးတရားတော်တွေနဲ့ငါပဲလို့များကင်မဆောင်ရှောက်ရမလင်းလို့လောကကြီးရဲ့ကောင်းကျိုးကိုရှင်တော်မြတ်ဖျားအာယုံပြုခဲ့ပါတယ်ရသော်ဘုရားက လောကကြီးကောင်းကျိုးကိုအရင်အာယုံပြုတာလားဆွေမျိုးတွေကောင်းကျိုးကိုအာယုံပြုတာလားလောကတ္ထသရိယာပြီးတော့မှညာတ္တသရိယာပြီးတော့မှဘုဒ္ဓတ္ထသရိယာကိုအကျိုးကနောက်ဆုံးမှလာရှေ့ဆုံးမှလာအဲ့ဒါသူတော်ကောင်းတို့ရဲ့အလုပ်ပဲသိလိုက်ဘဝပြဿနာတစ်ခုအများကြုံရင်ဆိုင်နေရပြီဆိုရင်ကိုအကျိုးကရှေ့တန်းလားသူ့အကျိုးကရှေ့တန်းလား မိမိကအချိန်တန်းလို့စားဝယ်လေးတွေမှာစားနေတဲ့အချိန်ရေမိုးလေးချိုးလို့တဏ္ဍာခါလေးဖြစ်ကြောအောင်တဏ္ဍာခါလေးလိမ့်ကောင်းလေးဖြစ်လို့ကြောအောင်နေတဲ့အချိန်ဟိုဘက်မှာဘဝဒုက္ခကြောင့်ဘယ်လိုနေဘယ်လိုစားရမှမသိမျက်စိတငယ်နားတငယ်ဖြစ်နေတဲ့ပုံကိုယ်တွေဦးဇင်းတို့ရဲ့ဆွေမျိုးတွေအကျိုးသည်ခုအချိန်မှာသူတို့အကျိုးကနံပါတ်တက်လားခုအကျိုးကနံပါတ်တက်လား ถ้าอย่างเมษวาพญาเนี่ยน้ําเส้นจริงๆโลกัตถสริยาโลกาจีเนี่ยอโจตยาကိုရှင်တော်မြတ်ဘုရားကြီးခဲ့ပါတယ်ညာတ္တသရိယာဆွေတော်မျိုးတော်တွေရဲ့အโจတရားကိုရှင်တော်မြတ်ဘုရားကြီးရှုလို့စောင်းရှောက်တော်မူခဲ့ပါတယ်အေနောက်ဆုံးကြမှာဘုဒ္ဓတ္ထစရိယာဘုဒ္ဓတ္ထစရိယာကိုရောမြတ်ရဲ့အโจကိုကိုရောမြတ်ကိုယ်တိုင်ခံစားတော်မူပါတယ် ညဇောဘုရားဖျားဖြစ်လာတာကလောကကြီးအတွက်ဆွေမျိုးတွေအတွက်နောက်ဆုံးကြမှာကိုယ်ဘဝအတွက်ဟုတ်လားညဒီကနေ့ဦးဇင်းတို့ဟာလောကကြီးထဲမှာပါဝင်သွားတဲ့ဆွေမျိုးတွေပါသွားတဲ့အတွက်ကြောင့်လောကတ္ထစရိယာနဲ့ညာတ္ထစရိယာကိုဒီကနေ့ထိုက်ရိုက်ကျင့်သုံးမနေဘူးလားကျင့်သုံးနေတယ်ညဇောဘုရားများဘယ်လောက်အထိဆွေမျိုးတွေကိုချစ်ခဲ့တယ်လဲဆို သာဝတိပြည့်ရှင်ဘယင်ပသိန္ဒတိကောသလမင်းရဲ့သားဝိတ္တုပ္ပဒုပရိသတ်သိတယ်မဟုတ်လားမသိပါဘူးဗျာဝိတ္တုပ္ပဒါတခါတည်းမြတ်စွာဘုရားရဲ့အမျိုးသာကိဝင်မင်းမျိုးတွေလေချောင်းကိုထားနဲ့လိထွက်လာတဲ့သွေးနဲ့ခြေဆင်းမယ်ဆိုပြီးတော့အညိုကြီးကြီးနဲ့တက်ပြတ်ဖို့ရစစ်တက်ချီးပြီးတော့သာဝတိကလည်းထွက်သွားမြတ်စွာဘုရားကရှင်ဉာဏ်တော်နဲ့ကြည့်လိုက် ကပိလောပြည်မှာရှိတဲ့ငါဆွေတော်မျိုးတော်တွေကိုဝိတ္တုပါကသွေးချောင်းစီအောင်တက်ပြီးတော့ဟောဒီလေချောင်းသွေးနဲ့ခြေစည်းတော်မယ်အေးငါဆွေမျိုးတွေငါကဲအောင်မှာပဲဆိုရသော်ဘုရားတာဝတိနဲ့ကပိလောနေဆန်သားလေးအရေးကောင်းတဲ့သစ်ပင်ကြီးတစ်ပင်အောင်မှာတပါးတဲ့နေခဲ့နေပူကြီးထဲမှာသွားပြီးတော့သတင်းသုံးနေတာဝိတ္တုပါရဲ့စစ်တပ်မှာပါလာတဲ့စစ်သားတွေကကြီးကြီးဟာဟိုမှာမြတ်စွာဘုရားပါလား ဟာတို့ဘုရားရှင်တပါးတည်းဒီမှာနေပူကြီးတဲ့သတင်းသုံးနေပါလားဆိုပြီးတော့တရားတော်ဘောပြောရင်းကနေဝိတ္တုပ္ပစစ်သူကြီးဘိုးချိုကြီးကိုသွားပြီးတော့တန်တော်ဦးတင်တယ်မှန်လားပါစစ်သူကြီး
ရှင်တော်ဃောရမမြတ်စွာဘုရားသစ်ပင်ကြီးတပင်အောက်မှာတပါးတဲ့လာရောက်ပြီးတော့ကိန်းအောက်မှာတနင်းသုံးနေပါတယ်အေတို့မြတ်စွာဘုရားကိုသွားဖူးကြရအောင်ဝိဓုရပါစေသူကြီးနဲ့စေသားတွေမြတ်စွာဘုရားသွားဖူးတဲ့အခါမြတ်စွာဘုရားကိုကြောက်တယ်အရှင်ဘုရားဒီလောက်ပူးနေတဲ့နှွေခေါင်းကပူလောင်တဲ့ရာသီကြီးမှာအရှင်ဘုရားဘာဖြစ်လို့ဒီအရေးအောက်မှာတပါးတဲ့လာနေနေတာလဲအဲ့ဒီမှာမြတ်စွာဘုရားက ဒုက္ခရောခသစာယဝတတော်ညာတိမာတာပိတုဟဲ့ဝိတတုပါသစ်ပင်ရဲ့အရေးကငါဘုရားကိုချမ်းသာစေတယ်ကွယ်ဟောဒီသစ်ပင်ရဲ့အရေးကငါဘုရားရဲ့ဆွေတော်မျိုးတော်ရဲ့အရေးကငါဘုရားရဲ့မိဘရဲ့အရေးကပို့ပြီးတော့ချမ်းသာတယ်ကွယ်စကားလေးနှလုံးမဲ့ပြောလိုက်တာဝိတတုပါသဘောပေါက်ပါတယ်ဩ မြတ်စွာဘုရားသူ့ဆွေတော်မျိုးတော်တွေကိုတော်တော်လေးတန်ရုံးစဉ်ရှိတာပဲဆွေရည်မျိုးရိပ်ခိုနေလို့ခိုကျင်လို့ဒီနေရာလာရောက်နေတာပဲဆိုပြီးတော့တပ်ဖြတ်မဲ့ဝိတ္တုပ္ပစစ်တပ်ကိုနောက်ကျောင်းပြန်လှည့်ပြီးတော့ပြန်သွားတယ်နောက်တစ်ချိန်တခါဝိတ္တုပ္ပဒေါသမထိန်နိုင်တော့အာဒီသာကိဝေမင်းသားမင်းမျိုးတွေအကုန်တက်တယ်လေကျောင်းသွေးနဲ့ခြေသွေးမယ်ဆိုစစ်တပ်ခြေပြီးတော့သွားတဲ့အခါ ရှင်တော်မြတ်ဘုရားကဒုတိယကျင့်တွေ့ပြန်ပြီ။ဩငါဆွေမျိုးတွေငါစောင့်ရှောက်ကဲမပဲငါမမကင်တော့အကုန်သေးကုန်လိမ့်မယ်။မြတ်စွာဘုရားဒုတိယကျင့်ကြွားတဲ့အခါကျတော့ပထမကျင့်တော့ကအရိတ်ကြီးကောင်းပြီးအခက်အလက်ဝေစားနေတဲ့သစ်ပင်ကြီးဟာနှွေဦးရာသီမှာအရွက်တွေအကုန်ခါထားလို့အယိုးပြိုင်ပြိုင်နဲ့နေအောင်ထိုးနေပြီ။သို့တော်မြတ်စွာဘုရားအဲ့ဒီနေအောင်ထိုးနေတဲ့သစ်ပင်အောက်မှာပဲဘာသာတဲ့တဲ
စေတားတွေကပြောတော့ဝိတ္တုပ္ပသွားရှာအရှင်ဘုရားအရင်တခါတော့ကအရှင်ဘုရားကအရေးကောင်းတဲ့ဒီအရေးမှာအေးအေးညံ့ညံ့နေတာတော့ဟုတ်ပါဘူးအခုသိရတဲ့ဒီဘက်မှာမရှိအရောခါတာတဲ့ဒီသစ်ပင်ကြီးအောက်မှာအရှင်ဘုရားဘာဖြစ်လို့တပါးတဲ့လာပြီးသတင်းသုံးတာလဲအေးဝိတ္တုပ္ပသစ်ပင်ရဲ့အရေးမရှိပေမဲ့ဟောဒီကပိလောမှာရှိတဲ့ငါဆွေတော်မျိုးတော်တွေရဲ့အရေးကြောင့်ငါဟာဒီနေရာမှာနေရတာချမ်းသာတဲ
ဆိုတော့ဘုရားကသူ့ဆွေမျိုးတွေကိုစိတ်တိုင်းမှာမလိုနာတဲ့အတွက်ငါ့ကိုဒါဆုံးမလိုက်တာပဲဆိုပြန်ပြီးတော့လှည့်သွားသို့တော်မင်းသားရွေးတယ်လူပါရဲ့ထောသားစိတ်ကလည်းမပြေနိုင်၃ညင်၃ငါနာတဲ့အခါကျတော့ရှင်တော်မြတ်ဘုရားကရွှေညံတော်နဲ့ကြည့်လိုက်တော့ငါဆွေတော်မျိုးတော်တွေပါလာတဲ့ဝတ်ကြွေးဟာငါဘုရားကယ်လို့မရတော့ဘူးဆိုလိုတာကမြတ်စွာဘုရားရသလောက်အတတ်နိုင်ဆုံးကြိုးစားပြီးတော့မကယ်
ကျွေးကြီးတဲ့ပုံကိုယ်တွေအကုသိုလ်ထံချက်ခံရတဲ့ပုံကိုယ်တွေတော့ရှိကြတော့မှာမဟုတ်ဘူးတို့တော့ဒီလောက်ပြည့်တဲ့နေ့မုန်တိုင်းကြီးကနေအသက်ရှင်ကြံရခဲ့တဲ့ဟိုကျွေးမပါတဲ့ပုံကိုယ်တွေကြတော့ဦးဇင်းတို့ကအသက်ဆက်လက်ရှင်သန်နိုင်မှုကြိုးစားပေးဖို့မလိုဘူးလားလိုပါရဲ့ဗျာလိုတယ်လမ်းဆုံးအထီးကိုဦးဇင်းတို့ကဘဝတစ်ခုကိုဖြည့်ဆည်းပေးဖို့မလိုအပ်ဘူးလားလိုပါရဲ့ဗျာ
Hala. Agudo ho jui zora lego dobre da diniyama adu jongle tuku pyo bhyam. Eri ne mana monanyi bhi dware akhajara. Chowna jiwo jiya ra le zowna jiya za akonjo. Shidamya bani akonjo akonjya bhi ro adote te chanma majao nani le. Sinmi bhi niyam yoji yao dware akha. Sita ma machanza lai da. Eri chowna ye shite le nama ye hubha bhima. Myo chata ye zong phaya yi da so shi. Eddie Payaye, Bozinia, a Sinaji Breda, the Kare Lama Iboma, Yoja. A Gonga, Yobia Semia, Pieni Kaja, oh, Giara, Timashi, and we go meet in Elodina. Tobagani, Gana Badiani, Amy Palando, Madive, Changa, and Luria, the Kare Galili, Chivido, Penama Niavaro, Gayaba, oh, Gayaba, Onida, Mianone, a dead week. Sadia Samashibu, Bema Samadu, Tokabe, Toka de Saka, Bema Pemele, Madi, Guale, Breda, Tibama, Drujibi, Puniade, Toga,
جاؤ ماله نعالي ده ديكو ميلاز وبوه ده دوكا بيانيان ده أجمع دلوا له أبيه هو ميتا ما بينه جاؤ هو بوه ده دميونه ده وزينه هو ديا هو بينه ده غاي ياو دوا بيانه تعما هي ميه بيان ميان سيف سيرو بيا تبيرو لو تماري سلي يا ميا بياوني يا بيشا ما مديه بياوني بيزوري يا بريدا ديجابي فاهم مسنزانين هلا إنه ဒီကောင်းလေးပြောက်တာကတချို့တွေဒီဘာမှာပါလွတ်လာတာရှိသေးတယ်တပည့်တော်ပင်လေထဲမှာဆက်လေနှစ်စီးဗျာမနေ့ကမှထွက်သွားတာသွားပါပြီဆရာတော်ဗျာမေတ္တာပို့ပါဟောကဲမရိတ္တရေမုံနိုင်မြင်များသွားပြန်ပင်လေထဲမှာရောက်နေတဲ့လူတွေကတစားစီကြောက်ပျောက်သွားတာများတယ်အဲကျွန်တော်အားလုံးကလည်းအဲ့မှာပါတဲ့ကလေးလူခုနှစ်ဆယ်ရဲ့မိသားစုဆွေမျိုးတွေကိုအားပေးနေခဲ့ပါလို့ကုသိုလ်ကံဆိုတော့ပြောလို့မရပါဘူးအဲ့ဒါတော့
ဘုံတိုင်းပြီးလို့သုံးနာရီ၄နာရီအတွင်းမှာမြို့ကိုအရင်ဆုံးဝင်လာတာသူတို့လူခုနှစ်စီကအရင်ဆုံးဝင်လာတာသူတို့စက်လေးကြီးကဘုံတိုင်းနဲ့လွတ်တဲ့ဘက်ကိုမျောသွားတာဘုံတိုင်းရှိတဲ့ဘက်ကိုပါမသွားဘူးအဲ့ဒါပြိတ္တိုက်ခင်အကုသိုလ်နဲ့ကုသိုလ်ဟာဒီနေရာမှာသိကွာပါလေဖြံပုံမျိုးရဲ့ကာနာမှာနေတဲ့အိမ်ကအိမ်လုံးကျပါသွားပြီးတော့လူစနေရောက်ပြောက်သွားပြီးမြေ ဒီစနေရောက်နဲ့အလုပ်တွဲလုပ်နေတဲ့ပုံကိုယ်ကြီးတည့်ရကြိုးပြီးတော့ပင်နေထွက်သွားတာတကယ်ဆိုရင်သူတို့ကသိရမှာမသိဘူးဗျာသူတို့ကအကုန်လုံးချမ်းချမ်းသာသာနဲ့ဆက်လိကြီးပဲမပြတ်မစည်းနဲ့ပြန်ရောက်တာအခုဝိတ္တုပ္ပသုံးကြိမ်သုံးကကြိုးစားတဲ့အခါကျတော့သူတို့ရဲ့အကုသိုလ်ဝကြွေးကိုမြတ်စွာဘုရားတိလိုက်တဲ့အခါကယ်လို့ရသေးလားမရပါဘူးဗျာမရတော့ဘူးသို့တော်ပရိသတ်ရေပြောလိုတာက ဆွေမျိုးရဲ့အရေးဟာမိဘရဲ့အရေးဟာအေးချမ်းတယ်ဆိုတဲ့အရေးရဲ့ချမ်းသာကိုမြတ်စွာဘုရားဒီကိုယ်တိုင်တက်တည်ထူပြီးတော့ပြလိုက်တာဆွေမျိုးတွေဒုက္ခရောက်တော့မဲ့အချိန်ရှင်တော်မြတ်ဘုရားကိုယ်တိုင်လည်းပဲမကယ်ခဲ့ဘူးလားကယ်ခဲ့ပါဘူးဗျာဒါကြောင့်ဦးဇင်းတို့အားလုံးကလောကန္တစရိယာလောကကြီးဒုက္ခရောက်ရင်လောကကြီးရဲ့ကောင်းကျိုးကိုရှည်တန်းတင်နိုင်ဖို့လိုပါတယ် ညာတတာစရိယာဆွေမျိုးတွေဆင်းရဲဒုက္ခရောက်နေရင်ဆွေမျိုးတွေရဲ့အကျိုးကိုရှည်တန်းတင်နိုင်ဖို့လိုပါတယ်အေးဗုဒ္ဓမဟုတ်တဲ့ပုဂ္ဂိုလ်တွေဖြစ်တဲ့အတွက်ကြောင့်အတ္တဒါစရိယာကိုအကျိုးကိုတော့နောက်ဆုံးမှာထားဖို့လိုပါတယ်မလိုဘူးလားလိုပါတယ်ဗျာကျွတ်တို့ဆွေမျိုးတွေကျွတ်တို့ကိုမျှော်နေပြီမိဇိမာကိုရင်ဆရာတော်နဲ့တခါဒီလာမာတဲ့ဆိုတဲ့တဲ့သူတို့စီမှာနှင်းရဲ့လောက်ကရောက်သွား
ကိုယ်တိုင်သွားပြီးတော့မတ်တက်လေးရဲ့ခေါင်းစွန်းလေးတထုပ်အဘိဘိလက်ထဲထည့်ပြီးရင်တော့ဝမ်းသာလုံးတော့ပြိတ္တကြီးခံစားနိုင်မှာမလားခံစားနိုင်ပါဘူးဒါကြောင့်အားလုံးဦးဇင်းတို့ဒီကနေ့သစ်ပင်ကြီးလေးမလဲစီနေဆိုတဲ့ထုံတန်းစင်လာအတိုင်းဆွေမျိုးတို့ရဲ့အရေးကိုနောင်လဲပဲဘဝအမောဘဝဒုက္ခရောက်သူတွေကြုံတိုင်းကြုံတိုင်းမှာ แกจาบ่กุญญีจาบ่อะเยอีเลติเป้บ่มรู้ล่ะรู้แล้วครับรู้แล้วหลัวบาเลยだจองดีกะนี้ตะณีลงสุบี้ได้อาคามาอาลุงก็สุบี้ไล่ดีโลบวชซินเยบวชทุกข์မျိုးดีบวชก็นี่บวชตันตระตะเสี่ยวลงเบ็ดท้อมามาจုံจาบาซีเนอะกูเตียนาปริตอาลุงก็เลยดีสุเป้บาดุติยะสุก็တော့ ဘဝစက္ကသန္တရာဒီဘဝကစပြီးတော့သူများကိုကဲတင်နိုင်တဲ့ပုဂ္ဂိုလ်ပဲဖြစ်ရပြီးတော့ကဲပါယူပါလို့တောင်းခံတဲ့ဘဝဘယ်တော့မှမရောက်ကြပါနဲ့မရောက်ကြပါစေနဲ့လို့ဒါဥစဉ်ရင်ထဲကလိုက်လိုက်လဲလဲပဲစုပေးပါတယ်မေတ္တာပို့ပါတယ်ဟုတ်လားပြောလို့ဒါကတော့အခုအားလုံးတော့ဒုတိယနာပရိသတ်အရေးစောစောရွှေမင်းဝန်ဆရာတော်ကဖုံးဆက်တယ်ဟာဦးကောကြီးပြန်မလာသေးဘူးလားဆရာတော်ဘုရားလို့ထင်တာထက် ไล่เล้เด้มันดลีမျိုးมาตะบี้တော့ဖြစ်နိုင်ငားရဲ့တော့ဟောဖို့ကောင်းတာလုပ်ငန်းတွေကနောက်တဲ့လုပ်စရာတွေအချင်းကြီးနောက်ကြမှာဆိုးလို့ဆရာတော်ဘုရားလို့ဆယ်ဘင်းကားနဲ့6စီးလောက်တိုက်ယူလာလောက်လူပဲပစ္စည်းတွေအများကြီးပဲဗျာပြောပြလိုက်တော့အအောင်းနေတယ်ဟာအဲ့လောက်တော့တညာတည်းနဲ့ရတယ်ဆရာတော်လို့အဲ့တညာတည်းနဲ့မပြောနဲ့နောက်တဲ့နှစ်ညနေလဲရအောင်မှာသုံးညနေလဲရအောင်မှာလို့ နောက်ထပ်လက်ဆင့်ကမ်းလာမယ်ညီတော်နောင်တော်တွေလည်းကိုယ့်အနေကိုတာဝန်ယူပြီးတော့ဟောကြအောင်မယ်ဗျာအားလုံးဟာပရိသတ်ရဲ့ဆွေမျိုးတွေကိုအရေးအေးလေးပေးဖို့မလိုဘူးလားမှန်ပါဗျာဘုရားဒါကြောင့်ဒုက္ခသာသစ်ပင်ကြီးဆာယာယေလီဒုက္ခအရေးခေါ်လာတဲ့ပုဂ္ဂိုလ်တွေကိုချမ်းသာစေပါ၏
တော်တော်တပ်ပဲဖြစ်တဲ့သစ်ပင်ကြီးရဲ့အေးမြချမ်းသာတဲ့အရေးချမ်းညာတိမာတာပြီလို့ဆွေမျိုးမိဘတို့ရဲ့အရေးတီဒုက္ခဘိုးရေးဘိုးရေးအေးချမ်းမှုကိုပြပါပေ၏အလုံးသောမြစည်းမခွင့်ဆရာတော်နဲ့တကွာအလုံးသောဓမ္မဆွေတော်မျိုးတော်တွေဒီကနေ့အေးမြစွာပေးလိုက်တဲ့အေးရေးချမ်းသာလေးသည်ဘဝအမောဘဝဒုက္ခကြုံနေကြတဲ့ဒုက္ခတွေဒီအတွက် တကယ်ကိုချမ်းသာစေတဲ့အရေးပါပဲဟုတ်တယ်မဟုတ်လားဟုတ်ပါဗျာခေါ်ရရင်ဦးစင်းကအပိတရားဟောအောင်ပါအတမထွက်ရင်စပီကာကိုယ်တိုင်ယူသွားမှာဘာဖြစ်လို့လဲဆိုတော့စိတ်ထဲမှာလေလိုက်လိုက်နေနေခုဘလောက်အထိဆုံးပြလိုက်လဲဆိုရင်ဦးစင်းဒီကနေ့ပဲလင်ရုံးလမ်းကြောင်းကြတယ်ခင်ငါလင်လက်မှတ်ကိုဖုတ်ခင်ဖြတ်တယ်ကွာတော့ဘယ်ရပြန်ရမလဲကြည်စံဆရာတော်ပြ29ရက်မှရှိမယ်ရတယ် 29ရက်ကိုငါကိစ္စပြီးရင်သွားမယ်မပြီးသေးရင်နောက်ထပ်ဖြတ်အောင်မယ်ရမလားအရပါတယ်ဗျာအေးပြီးရောကွာဆိုတာကပြိတ္တယ်သူတို့ရဲ့အမြင်သူတို့ခံစားနေရတဲ့ဒုက္ခကိုမြင်လာခဲ့ရတဲ့ဘုန်းကြီးတစ်ပါးအနေနဲ့ဘယ်လို့မှပြစ်ပြစ်ခါခါမထားရဘူးအဲ့တော့ဦးစင်းစဉ်းစားလိုက်တဲ့အပိုင်းအခြားမရှိတော့ဘူးအခုဆိုရင်မန္တလေးပြီးပြီဆိုရင်ကျန်တဲ့ရနောက်ဆုံးကိုမှန်းတာလေအခုသိန်း1000ငွေသားမပြည့်ရ
ဝုဇ္ဇရာယောနေဇရာတို့အထောက်ပံ့ဝတ္ထုငွေကြီးရောစုံအောင်ကိုလှုံနေအောင်ကြိုးစားတော့ဒါတော့မှပြိဿာကြီးသူတို့အတွက်တရားရာဂိုင်းနှုံးနဲ့ကပြိဿာကြီးတိရာဂိုင်းနှုံးနောက်လေးပဲသူတို့အတွက်ပြည့်စုံပါပါဟုတ်လားဒါကြောင့်ပြောချင်တာကတော့ဘုရားရှင်ကိုယ်တော်မြတ်နဲ့တကွာသူတော်ကောင်းသူမြတ်လောင်းကြီးတို့ရဲ့ဆွေနှုတ်တော်ကပါခဲ့တဲ့ဆွေစကားဒီပင်ကြီးနဲ့မလဲစင်းနဲ့ဆိုတဲ့စကားလေးဒ
بيني ملهم وغو سواري هلا تودا باغو إيجان سيري إيمياري متا يي سوي يي يو يي تب بيني غو بيروما ملهم وازيني هلا ناودا نيرو ناونوري لا هويني كون لودوا بيبي منو ملويا ديري بوغوري غو لسين عندرين بيبيو لونا دلا لو أو ديدرين ليري بوجابا هلا هذيلوني دي أيقو ساونيري سوي ميو يي كانلو جاري وزينو يي سوي رو ميو رو ميا أدوا وزينو دي أيقو دزابي دزاب بياما هو دبي عن سر ربيعي جوادابي ناونو جي وزيكين جوادابي بزي ما غوي نوكا دوامي هابي بيو بيو بريداري تورو يي نم ها دوسيا روريا تو تو كايو دو بيم بتابا لا سوري كانزا جالي بلاو جينا دوامي هذا ما لا إيه نا جا ติเปญีแลมะแลซีเนโซเรสกาอาลุตุรกองนี้ชินอมยะพะยะเนตะวะตุรกองนี้มาเกเดมิมิเยซุยเยญูเยจองเอจามุดิอเมเรนปี้ไนอองซุยเยญูเยติเปญีเบรอมมะแลบาซีเนโลโยดาหอบีดาติเปญีแลมะแลซีเนชินอมยะพะยะโกไรแลเบ โลกาธาสริยาโลกาကြီးရဲ့ကောင်းကျိုးကိုကျင့်တော်မူလိုက်ပါတယ်ဒုတိယအကျင့်ကြတော့ညာတ္တဓာစရိယာဆွေမျိုးတွေရဲ့ကောင်းကျိုးအတွက်တရားဓမ္မဟောပြလို့ခြင်ချွတ်တော်မူခဲ့ပါတယ်နောက်ဆုံးဗုဒ္ဓဓာစရိယာကိုရောမြတ်ရဲ့အတွက်ကြတော့နောက်ဆုံးကြမှာအခွင့်အရေးကိုယူလိုက်ပါတယ်ဒါကြောင့်လောကကြီးကောင်းကျိုးဆွေမျိုးတွေရဲ့ကောင်းကျိုးကိုခုအချိန်မှာများများကြီးကျင့်ဖို့လိုပါတယ် ဦးဇင်းတို့ပြောသလိုပေါ့ဘလောက်အထိဦးဇင်းတို့မာနတွေချပေးနိုင်လဲဆိုရင်ကိုယ့်အချိန်မှာတရားရောက်ကမင့်ဒီလိုလုံးရသလားနာဆူလာငေါနာဆဲတယ်ပဲပြုံးပြနေမှာနောက်ဆုံးဒုတိယနာပရိသတ်တွေမှာတင်းတရားလောက်တင်းတထောင်လောက်လှူကျင်တဲ့ပုံကိုယ်တွေရှိလို့အာမင်းစိမကိုရင်ဆရာတော်တို့မလူဘူးဖယ်ခွင်းကြီးလာမှလှူမှာပဲလို့စိတ်သက်ရှင်းရင်လဲစိတ်မဆိုးဘူးအဲ့ဒီဘုန်းကြီးကိုလှူပြင်းအောင်လှူလိုက်ဖို့
ဟုတ်တယ်မဟုတ်လားမြစီမကွေးဇာတော်လေဘယ်တော့မှဆင်းရဲတဲ့ဘုန်းကြီးမဟုတ်တဲ့အတွက်ဒီတရားတရားမှာသုံးလည်းမသုံးရေးပါဘူးနာမည်ခန္ဓာကိုယ်ကဒုက္ခတဲ့အတွက်အလူခန္ဓာအဲသုံးတဲ့ပုဂ္ဂိုလ်ကတော့ဘာဖြစ်မလဲကိုယ့်အကိုယ်တော့ပြုကြည့်လို့ချင်တဲ့လုံတော့ဘောဟုတ်လားဒါကြောင့်ကိုယ့်အကိုယ်တော့ပြုကြည့်ဖြစ်မခံသေးဘူးဒါပေမဲ့မနည်းရတော့တရားဟောကနေထွေးခံပြောက်တော့ထွေးခံပြောက
ကိုယ့်ရဲ့ဆွေရိပ်မျိုးရိပ်တစ်ပင်ကြီးကိုဖေတော့မှမလဲပါစေနဲ့နံပါတ်နဲ့ရွှေစကားကဘာလဲလဲဟုတ်ပါဘူးခင်ဗျာဒီဘက်ကပြောပါဦးနံပါတ်နဲ့ရွှေစကားဟုတ်ပါဘူးခင်ဗျာထုံးကြီးကွဲတော့ဘာဖြစ်လဲကိုယ့်ရရောက်လို့မရတော့ဟုတ်လားထုံးအိုးကြီးလဲမကွဲစေနဲ့ အသက်ကြီးတဲ့အမေကြီးကိုလူလည်းလုပ်ပြီးတော့ပြင်မွားနေပြောနေတာသူတို့ကပြင်းအောင်မြင်အောင်ထုံးအိုးကီးလည်းမကွဲစေနဲ့ဆိုတာသိလားမသိဘူးဟောကျုပ်ကရှင်းလူကြီးဆိုတော့ခင်ဗျားတို့နားထောင်ပါဗျာသိပင်ကြီးမလဲစေနဲ့ဆိုတာသိပြီလားသိပါပါဗျာထုံးအိုးကီးလည်းမကွဲစေနဲ့ဗုဒ္ဓဘာသာမြန်မာလူမျိုးတို့ရဲ့ထုံးတန်းဆင်တာတလိထုံးစံအကောင်းတွေကိုလည်းပဲ မပျက်စီးစေနဲ့မကွဲပါစေနဲ့ထုံးကြီးလည်းမကွဲစေနဲ့ဆိုတာကို့ဘာသာကို့လူမျိုးကို့ယဉ်ကျေးမှုရဲ့အကောင်းဆုံးဖြစ်တဲ့ဒလိထုံးစံတွေကိုလည်းမကွဲစေနဲ့မပျက်စီးပါစေနဲ့ဟုတ်လားဘုရားဘာသာမြန်မာလူမျိုးတွေမှာဒလိထုံးစံအကောင်းတွေမရှိဘူးလားရှိပါပါဗျာဒုက္ခရောက်နေရင်ပြိတ္တရင်တိတိမတိတိမြန်မာလူမျိုးတိုင်းဟာကုညီတတ်တဲ့စိတ်ဓာတ်ရှိပါတယ်မရှိဘူးလား အခုမှရှိတာဟောရတာမှန်ပါဗျာရှင်းမြန်မာအစဉ်လာတဲ့ကပြိဿရေဒုက္ခရောက်တဲ့လူကိုကုညီတတ်တဲ့အာနာတတ်တဲ့စိတ်ကုညီတတ်တဲ့စိတ်ဟာမြန်မာလူမျိုးများမှာမများခဲ့ဘူးလားမှန်ပါဗျာအာနာတယ်ဆိုတဲ့စကားကမြန်မာမှာပဲရှိတယ်ရမှာရှိလားရှိပါဗျာဒီနေရာမှာယူရလေးတခွန်ပြောအောင်ကျုပ်အာနာခဲ့တာလေကျုပ်ကသိတယ်အဲ့ဒီနေ့ มันน่ะคนนาทีแล้วก็มุ่นนี่วะถานะก็พุ่งเสร็จฮะหมู่นายจีนนี่เลยပြောပါအောင်ဆိုတော့ဟာဆရာတော်ဘုရားတဲ့ဖယ်ရောက်နေတယ်ဖျားပုံရောက်နေတာဟာပြန်လာပါဘုရားတဲ့တပည့်တော်အခုတိုင်းထွားလိုက်တာတဲ့အခု6နာရီတိုင်းထွားကြရကိုးနာရီ10နာရီတော့ကြရဟန်ကြီးကျွန်းဝင်มาမယ်ဖျားတဲ့ဟန်ကြီးကျွန်းရောက်ပြီးရင်မုံတိုင်းကျွန်းကအဲ့ဒီဘုံကလေးဖျားပုံဘက်ကိုဝေးနိုင်တယ်ဖျားတဲ့ဒါဆရာတော်ဘုရားပြန်
ကိုယ်ကယုံနေယုံနေကြောင်းလဲကြောင်းတယ်ဟုတ်လားကြောင်းလဲကြောင်းတယ်ယုံနေယုံနေဆိုတော့လေနေစွန်းစားပြီးတဲ့အချိန်ဦးဇင်းကပြောတယ်တော့လာပင်းတဲ့တကားတွေကလည်းဟိုနှစ်နာရီပင့်၅နာရီပြီးမဲ့တကားတွေကလည်းစက်လေး၅စီးနဲ့ရောက်နေပြီအမလေးဟိုအသေးနေနဲ့တို့ကကဲလို့အားလုံးကတော့အားနာတယ်လို့ကြောက်ပြန်တော့မယ်လို့ညာဘွယ်လည်းဖြတ်တယ်နေဘွယ်လည်းမလိုက်တော့ဘူးအဲ့ဒီမှာတရားဝဲကျင်းပါတယ်ကလေးက
ဟောဒီကလေးရကလေးထက်တာနေတာတပည့်တော်လည်းဒီပါဆရာတော်ဘုရားတပည့်တော်ကလည်းလိုက်မယ်ဗျာဟာတပည့်တော်ကနားပါဗျာငိုးတာအဲ့ဒီကလေးကဒီကောင်20ခုနှစ်လောက်ပဲရှိသေးတယ်အဲသူကငိုတော့ဟောကျန်တဲ့လူမြို့ကလူရတယ်ဆရာတော်ဘုရားဒီကလေးကတကယ်ထက်တာနေတာတပည့်တော်လည်းဒီပါဆရာတော်ဘုရားတပည့်တော်ကလိုက်မယ်ဗျာတဲ့ဘာမှမပြစ်ပါဘူးဒီမုန်းနဲ့မရှိပါဘူးဆရာတော်ဘုရားမုန်းနေဟောတာမမှန်မအောင်ကြောက်မန
ကျွန်တော်ကတော့ညမိုင်အနေစာဖြစ်ခြင်းမှာဖြစ်မှာလို့ငါသိလို့မဖြစ်သေးဘူးလို့ငါလောက်เสียသားသနာမှာအများကြီးကြံနေတယ်လို့အမလေးဆရာတော်မသိဘူးတဲ့။ဘာပြောတယ်မှလဲအခုမောင်းသွားမဲ့ချောင်းအားတဲ့စက်လေးမုံတိုင်းပြီလို့ပြတ်သွားရင်တော့ဆရာတော်ဘုရားအရက်နဲ့ဆိုရင်ခါပဲရှိပါတယ်တဲ့ဟုတ်လား။အဲ့ဒါနဲ့ငါကြီးကြောက်လို့မဟုတ်ဘူးလေးကြောက်လို့မင်းတို့လည်းမသွားစေချင်ဘူး။အမယားဦးပြိတ္တ။အဲ
ဟုတ်ပါလေတော့လေဟူဟုတ်ပါလေတော့လေဟာဒုက္ခပဲသူတော်မောင်ကြောင်းသားလေဆရာတော်ဒီပြောမပြောဘူးလားသူမလိုလို့ဟဲ့ကောင်မင်းတယောက်နဲ့သိမှာမဟုတ်သေးငါနဲ့အတူတည်းရမှာမင်းဘယ်လောက်ကောင်းလဲဟဲ့လားနောက်ဘဝတို့တူရင်နာမည်ပြန်ကြည့်အတူသွားအောင်မင်းပူးမနေနဲ့ဟိုကောင်ဟိုဟာဒုက္ခပဲလို့တော်တော်ဂျားထဲမှာ 15 ปีเมียนนี่ต้อผิดเป็นนัตติมันเนี่ยติมาหมดฮะอะไรกูออราทุฏฐะเนี่ยต้อสุเบต้อมาไม่ได้อ่ะกูเลยฮะเอ้อน่ะเนี่ยไม่ได้ไอ้อานามุเนี่ยอโจษะกันนี่ชีตะเมียปะยิดิเนี่ยกูปะทันนี่เนี่ยกูปะทันยวนๆเนี่ยเฮตุปิแล้วยวนๆเนาะเผ่ปุริสาระยกขึ้นมาตะกาปุริสาระปิเสยยวนๆเนี่ยอารมณะปิเสยเปลี่ยนย่องนี่ฮะกะปะทะเมียนแล้วต่อไม่ตัดไหนเนาะกูไม่พะยาดอเลนโลไม่เอาแก
منو ألو جوجا قالون عليه جو منو سلي ثي ما ثي نبيو أجمع جاجنا نمسي مي تيلة تيره هيلو تيالي نه تيرا قانو أجمع جو نه جوين جوين نه كعانو نه خوكليه له نديان نمسي شرو بيا مجاو بني بيا شرو بيا أوديو أدنى له بيا كعوبا مي بيا مجاو بني بيا ليلة نينو ها شرو بيا يوايو نو مي بيا لينو باي بيا تو أملي تودي له نه عارو عامي نه عادي قوي قوي منو أومي لا أنا أبيان يا رو أوزيرا أبيان ما هو عانا يقوي ما شابون ياو يقولوا لك أنا مو نيانة بروما مليمان تا أوزيرا بوا بثما زون دينغان زا كوكوران تيري كولا أدينيا مشيري كولا مليلا ره لوريكو كوكا أنا ميري خانجرو كويو دويو أكونو سينيا ناوجاي مريدا هي كوكوران تيري تيري أياميوكو أنا بيرو نايني أوراميو ملوباني تا أوزيرا بوا دينغان زا بثما زون ما ဟုတ်လားဦးဇင်းရဲ့စကားကိုသူတို့နားမထောင်တာကဦးဇင်းတို့အပိုင်းသူတို့အပိုင်းမှာတကယ်ဆိုရင်ဦးဇင်းကမိုးလေဝသဌာနလူကြီးနဲ့ဝသေးချာမေးတာဟိုင်းကြီးကျောင်းဝင်နေပြီဗျာအခုဝင်နေပါပြီတပြည့်တို့ဆက်တွေ့နေပါတယ်ဆိုတော့သူဝင်ရှောက်တယ်တကယ်ဆိုရင်ဦးဇင်းကကြောက်ရမှာဘူးမသိပါမသိအာနာတော့ပါသွားတာလုံးဝမန္တလေးမြို့ကပလဲမော်မမြင်ရတော့ဟုတ်လားဒါကြောင့်ကျွတ်တို့မြန်မာလူမျိုးကအာနာမှုကြောင့်လည
ဒီနေရာမှာလို့ပြန်ကနေတော့သူတို့ပြောတယ်ဒါပေမဲ့ကျုပ်အားနာတာဟုတ်လို့ဟိုတော့ကနေဆိုင်တော့တော်ပါသေးတယ်ဟိုတော့ကဓကမကြီးတယောက်ကလို့တငယ်ချင်းမိတ်ဆွေတွေ့ကြတာယောက်ျားနဲ့အမျိုးသမီးနဲ့မျိုးသားဟဲ့တငယ်ချင်းနေပါလို့နေတယ်အမျိုးသားပြောတယ်ဟာငါတို့ရောင်းရင်ဝင်နေမကျွမ်းကျင်တော့ငါအရင်နဲ့ပြုတ်ကုန်ပါပြီဟုတော့ဘာမှလုပ်စရာမရှိပါဘူးဘောအဲ့ဒါနဲ့နင်ကဘာလို့ပြောလို့အ
ဒီကလေးသုံးယောက်အဖေမပေါ်တာတာနင်ကြည့်ရောဟုတ်လားဟုတ်လားကျုံလည်းအဲ့လိုဖြစ်နေပြီလို့ကျုပ်ကတော့အခုတော့ဆိုင်အရင်ပြုတ်တဲ့လူတော်မရှိသေးတယ်လို့အဖေမပေါ်တဲ့နေရာတော့မရောက်သေးဘူးဟုတ်လားဟုတ်လားအဲ့တော့ပြိဿရေထုံးအိုးကြီးနဲ့မကွဲသေးဘူးထုံးတန်းစင်လာတွေကိုမပြတ်စေနဲ့ဘုရားဘာသာမြန်မာလူမျိုးတို့ရဲ့ ရိုးရဒလေးဖြစ်တဲ့ကုညီတဲ့စိတ်ရံပင်တဲ့စိတ်ကိုလေ့လာတဲ့အနေအမှာပြိဿရေအစဉ်အလာကလေးကမြန်မာတွေဟာဒီရင်ရေးမှုတွေမရှိခဲ့ဘူးလားရှိခဲ့ပါဗျာဒီထဲမှာဦးဇင်းတို့အညာသူညာသားတွေအများကြီးပဲဦးဇင်းတို့ရွာမှာအခုထိရှိတဲ့ဒလေးထုံးစံတွေတခုနေခဲ့ရမှာညီတော်မောင်နဲ့ပြန်မေးကြည့်တာရှိသေးလားဟာရှိတာပေါ့တယ်ဥမာဦးဇင်းတို့ရွာမှာနော်အိမ်တစ်လုံးဆောင်မယ်အိမ်ဆောင်တဲ့ပုံကိုယ
ဒီနေ့ဒီနေ့ထုံးတယ်လည်းမသိဘူးအိမ်သောင်းတဲ့ပုံပေါ်ရဒီနေ့အိမ်တိုင်းထုံးမယ်အညာမှာဆိုရင်အိမ်မတ်တယ်လို့ခေါ်တယ်မဟုတ်လားဒီနေ့အိမ်မတ်မယ်ဆိုရင်ခေါင်းတိုင်းစားထူတဲ့နေ့တေယောလုံးမှရှိတဲ့ရွာသူရွာသားတွေတဲ့အိမ်ကိုအမီလေးတစ်ဖွဲ့အချိုးဝဲလေးတစ်ခုတခါတဲ့တပွဲစီနဲ့ရင်းနှီးပွဲတွေလာပို့ကြတယ်အဲ့လက်သမားတွေလက်တော့ကြအိမ်ဒီအိမ်တဲ့ပွဲကိုလာတဲ့
ကြွေးတယ်မနက်ပိုင်းကိုတအိမ်ကကြွေးတယ်ညနေပိုင်းတအိမ်ကကြွေးတယ်တယောက်လုံးအလှကြကြွေးတော့အိမ်မပြီးမချင်းဟာပြိဒိုင်အဲ့ဒီအိမ်ကလက်သမားတို့ရင်းနှီးဦးတော်ကြိုးစရာမလိုဘူးထမင်းကြွေးနိုင်တယ်လို့ကထမင်းကြွေးတယ်အချိုးပဲကြွေးနိုင်တယ်လို့ကအချိုးပဲကြွေးတယ်နေ့စဉ်အလှကြလုပ်သွားတာအဲ့တော့အိမ်စောက်တဲ့လူကစိတ်ချမ်းသာသာနဲ့အိမ်တလုံးပြီးမသွားဘူးလားသူ့အိမ်တို့လူနဲ့ပစ္စည်းကိ
ကောင်းနေမြန်မာလူမျိုးတွေမှာချစ်စရာမကောင်းဘူးလားမှန်ပါဗျာကောင်းနေမြန်မာလူမျိုးတွေရဲ့ရမ်းမင်းကူညီတဲ့စိတ်ကအနောက်နိုင်ငံမှာလည်းမရှိပါဘူးအရှေ့နိုင်ငံတော်တော်များများမှာလည်းမရှိပါဘူးဟုတ်လားဘာဖြစ်လို့လဲဆိုရင်ပြိတ္တာရေငွေကြေးဥစ္စာကွာသွားလို့တာသူတို့ကကိုယ့်ရဲ့ကူညီနိုင်တယ်လို့ထင်ရတာမေတ္တာစေတနာအပြည့်နဲ့တရားရဲ့အခက်ခဲကိုတရားကူညီတာကတော့မြန်မာနိုင်ငံမှာခုအထိထုံးစံနေမရှ
ဒီနေရာမှာဘုရားကြီးကဟောတာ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 ဟော
မန္တလေးမြို့မှာနှစ်ညတရားဟောလိုက်တယ်ဆယ်ဘင်းကလည်း60လောက်ပစ္စည်းတွေရတယ်ဆိုတာကအောဘုံမကောင်းဘူးလားမှန်ပါဗျာယမလူမျိုးတို့ရဲ့တခြားပုဂ္ဂိုလ်ရောက်နေတဲ့ဒုက္ခပေါ်မှာကိုယ်ကနေကုညီတဲ့စိတ်ဓာတ်သက်တည်ပြမသွားဘူးလားမှန်ပါဗျာဒါကြောင့်အဲ့ဒီထုံနှန်းစင်လာကိုထိန်းသိမ်းနဲ့ရွှေမျိုးတော်တို့ရွှေမျိုးတော်သားများကိုခုံနဲ့ယူပါတယ်အတိမတ်နဲ့ပြုပါတယ်တံပိုးနဲ့ထားပါတယ
ဘုန်းကြီးလည်းမကွဲစေနဲ့ဆိုပါနဲ့ဘုန်းကြီးလည်းမကွဲစေနဲ့ဆိုပါနဲ့ဘုန်းနန်းစင်လာအစင်လာကောင်းတွေကိုမပြတ်စည်းပါစေနဲ့ဟုတ်လားမြန်မာလူမျိုးတွေရဲ့ထုံနှန်းစင်လာမြန်မာနိုင်ငံမှာရှိတဲ့မြန်မာတွေမှမဟုတ်ပါဘူးအခုနိုင်ငံတကာရောက်နေတဲ့အခုဒီနာလီးယားယိုရီးယားမလေးရှားအင်ဒိုနီးရှားစင်ကာပူ နောက်မှာဆိုရင်အင်္ဂလန်အမေရိကန်ပြင်သစ်အကုန်လုံးမှာရှိတဲ့မြန်မာတွေအကုန်လုံးစုနေကြတာပဲရတဲ့နီးနဲ့ပို့ပြီးတော့လှူနေကြတာပါပဲမြန်မာလူမျိုးတွေရဲ့ထုံတန်းစင်လာကောင်းလေးတွေဒီကနေ့ခံယူရတဲ့ပုံကိုယ်တွေနှလုံးစင်မှာမအေးချမ်းနိုင်ဘူးလားအေးချမ်းနိုင်ပါဘူးအေးချမ်းနိုင်တယ်ဒါကြောင့်သစ်ပင်ကြီးလည်းမလဲပါစေနဲ့ထိုးကြီးလည်းမကွဲပါစေနဲ့နံပါတ်3ရွှေစကားကပါတယ်နဲ့ မြစ်ကြီးတွေလည်းမခမ်းပါစေနဲ့မြစ်ဆိုတာရေမရှိရင်တင့်နေပါမလားတင့်နေပါဘူးခင်ဗျာမြစ်ရဲ့ရေဟာပြိတ္တရအာလုံးအတွက်တောက်သုံးချိုးအကုန်လုံးမရဘူးလားမရပါဘူးခင်ဗျာဒါလေမြစ်ရဲ့ကျေးဇူးကိုတန်ဖိုးထားတဲ့နေရာမှာဘယ်လိုများအအောင်ဖို့ကောင်းလဲဆိုရင်ဦးဇင်းတို့အိန္ဒိယနိုင်ငံဗာရာဏသီမြို့ဒေါက်တာဝဲကိုအဲဒီမှာဆန်စကရစ်ယူနီဘာစီတီမှာတက်ခဲ့ သောသောဥစဉ်ကဒေါက်တာဘွဲကိုဆန်စကရစ်မှာရေးပေမဲ့လို့ဥစဉ်နေတာကဗုဒ္ဓဂယာမှာပဲနေတယ်ဗုဒ္ဓဂယာမှာနေရေးတလဝနှစ်ခါလောက်ဥစဉ်ရဲ့ဆရာနဲ့သောသောပြီးတော့ဒီရေးပြီးသားကိုသွားပြရတယ်ပြတဲ့အခါကျတော့ယထာနဲ့သွားပါယထာနဲ့သွားရင်ဗာရာဏသီမြို့ရဲ့အဝင်မှာယထာကြီးမောင်းမို့ရန်အတွက်ခင်းငါမြစ်ကိုဖြတ်ရတယ်ခင်းငါမြစ်ဖြတ်တဲ့တရားကြီးကအောက်ကကားလံအပေါ်ကယထာလံ အဲ့မှာယထာလံကာလံကိုတစ်ထက်စီလောက်ထားတယ်နှစ်ထက်တရားကြီးအဲ့ဒီတရားကြီးရောက်ပြီဆိုရင်အကုန်လုံးပြိတ္တိုင်ကလားတွေအော်ရတာခင်္ကာကြီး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 အော်ပြီးပြီဆိုရင်အကျွေတွေနဲ့တခါအဲ့ဒါဘောင်တွေကိုချွန်းချွန်းချွန်းနဲ့နှံ့နှံ့ပြစ်ကြတာခင်္ကာကြီးတဲမှာဘယ်အချိန်လေးကပြစ်လာလဲမသိဘူးအဲ့ဒီနေရာမြဲမြဲအကျွေတွေကမရွေမရှားရှိမယ်ဆိုရင်
ဖြစ်လို့အဲ့ဒီလိုခင်္ကာကြီးခင်္ကာကြီးဆိုပြီးတော့အော်ပြီးတော့ပြစ်တာလေပြောတဲ့စကားလေးနော်မစ္စတာကောင်းကြီးကလည်းဒီခင်္ကာမြေကြီးဟာဦးဇင်းတို့အေးရဝတီလို့ပေါ့တို့အော်အိန္ဒိယကြီးတစ်ခွင်လုံးကိုပတ်ပြီးတော့စီးနေတာဒီခင်္ကာမြေကြီးကိုဘုချိုးကြတယ်ခင်္ကာမြေကြီးကိုတောက်ကြတယ်ခင်္ကာမြေကြီးကိုအမိပြုပြီးတော့စားပြန်တောက်ပြန်နေစိုက်ကြတယ်အဲ့အတွက်ခင်္ကာမြေကြီးဟာငါတို့ရဲ့က
ตู้อติมัดอยู่ในนี้น่ะเก็งกาจีเก็งกาจีสุบิออบิแล้วกုံอยู่ในนี้เนี่ยอจุยซี้ดิเนี่ยอตันมีอย่างไอ้ตะดาบองก็ปิดจ๋าล่ะโอเคตรุเนี่ยท้องนั้นเซ็นน่ะดิเนี่ยอ้าอ้อบ่มากล้ามาถ้าอย่างปริตัยเจซูရှင်โกอติมัดอยู่ในนี้มาไอ้หลออดุโกก้องเสียดิเนี่ยอะญาจีบาถ้าอย่างท้องโอจีเนี่ยไม่กวยสิเนี่ยท้องโอจีไม่กวยปิดได้ขะจังมีจีฤเนี่ยไม่ค้านสิ มีจีเดคันตัวเองตรุบอกตะโลเก็งกามีจีเยคันตัวเองตรุบอกอันตรายไม่จีอูล่ะไม่ใช่ครับเก็งกามีจีเยคันตัวเองไอ้เก็งกามีโกมีนี่แหละปกโกนี่ต้องยีนี่ต้องยีนี่ติเป็นใส่แม่ยีนี่อกုံลงอคักแก่ทุกข์จีสวายกบาเลยแม้เอียวรีมีจีคันจอกตัวเองเอียวรีมีโกมีนี่แหละเมกันเมฆปกโกนี่แหละနိုင်ငံသူနိုင်ငံသားတွေ သောရည်တဲ့သောရည်တဲ့သစ်ပင်ဆိုင်တဲ့ရည်ခက်ခဲလို့ဘဝပင်မှန်မှုတွေကြုံပါလိမ့်မယ်။အေးအဲ့ဒီဥပမာတိုင်းပါပဲ။အာလုံးသောဒုက္ခရမဘောင်သူတော်ကောင်းနေ့ရဲ့နှလုံးသားထဲမှာမေတ္တာမြည်ရည်ခမ်းချောက်သွားမယ်ဆိုရင်နဲ့မေတ္တာမြည်ရည်ခမ်းချောက်သွားတဲ့ပုဂ္ဂိုလ်တွေနဲ့ပူလောင်ပါလိမ့်မယ်။ဒီပုဂ္ဂိုလ်တွေနဲ့မိတွဲလို့ဘဝကိုရှင်သန်နေကြတဲ့ပုဂ္ဂိုလ်အလုံးနဲ့
အေးကင်းလို့အပူနဲ့သာခံစားရပါလိမ့်မယ်။ဒါကြောင့်မြစ်ကြီးတွေလည်းမခန်းစေနဲ့ဆိုတာအာလုံးတို့ဓမ္မဆွေတော်မျိုးတော်များရဲ့နှလုံးသားထဲမှာမေတ္တာမြည့်ရည်တွေမခန်းပါစေနဲ့လို့ပြောတာပါ။ဘာကိုမခန်းနဲ့လဲ?မေတ္တာမြည့်ရည်ပါ။အခုမေတ္တာမြည့်ရည်တွေမခန်းလိုက်တဲ့အခါကျတော့ဒီမြည့်ရည်ကိုတောက်တုံးလို့အသိ အကျွတ်အခက်အလက်ဝေစွာစွာရလိုက်တဲ့သစ်ပင်ဆိုင်တဲ့ပုဂ္ဂိုလ်တွေချိုးရရလိုက်တဲ့ပုဂ္ဂိုလ်တွေတောက်ရရလိုက်တဲ့ပုဂ္ဂိုလ်တွေဘဝအမောတွေပြေသွားသလိုပဲတဲ့အားလုံးသောရှင်မန်းသူသားတွေမေတ္တာဓာတ်ရလိုက်ကြတဲ့ပုဂ္ဂိုလ်တွေအလူငွေမြောင်များစွာနဲ့ဝတ္ထုငွေကြီးကိုအရင်ပြုဝယ်ယူထားတဲ့ပစ္စည်းဥစ္စာတွေမြောင်များစွာရမသွားဘူးလားမှန်ပါဗျာမလူဘူးပြိတ္တာရေ ဘုံကလေးလိုသာကြားနေရတယ်နတ်ဘုရားလိုသာကြားနေရတယ်ဟာဖျားဘုံကြိုက်လက်လိုသာကြားနေရတယ်ကိုမမမြင်ရပဲနဲ့ဘုန်းကြီးဟောတာဟုတ်ကျင်တယ်ဟုတ်မှာမတို့တော့လှူနိုင်ပါဘူးမေတ္တာဓာတ်ခန်းနေပြိတ္တာရေမဖြစ်နိုင်ဘူးလားဖြစ်နိုင်ပါဗျာအခုမေတ္တာဓာတ်တွေပြည့်နေတော့လှူလိုက်ကြတာလှူတဲ့လူကလည်းလှူဝေယဝိဇ္ဇလုံးတဲ့ကလေးတွေဆိုရင်လေကျုပ်ကအချင်းကနဲသွားလို့အချင်းသာရရင်မန်းလေးမြို့မှာသ
ဟုတ်လားတကယ်ကိုပဲလိုက်လိုက်လဲလဲအော်ကြည်စမ်းမအောင်ဘယ်သူမှမလဲခိုင်းတာလဲမဟုတ်ဘူးဘာအခကြီးဝင်မှလဲရတာမဟုတ်ဘူးညာသာပြေးပြီးတော့တင်ညာဟေးထမ်းညာဟေးညောက်ကြဟေးသူတို့ရဲ့အတန်ထဲမှာမေတ္တာတဲ့ဘလောက်ပါတယ်ဆိုတာခံစားတတ်တဲ့ဒီဘုန်းကြီးကသိတော့ဩငါကလည်းတရားဟောတယ်လို့တရားနဲ့မေတ္တာပြုတာသူတို့ကလည်းကာယညာနာအားနဲ့ပြုနေတာပဲဆိုတော့မေတ္တာခြင်းမတူဘူးလားမှန်ပါဗျာအ
ကိုယ်ရဲ့မေတ္တာရည်တွေနဲ့ဘယ်တော့မှမခံပါစေနဲ့အခုမေတ္တာရည်တွေနဲ့ပပ္ပံပေးလိုက်သလိုပဲကိုယ့်ရဲ့မေတ္တာနှလုံးသားကနားတဲ့အလူဒါနာအာလုံးဒုက္ခရောက်နေတဲ့ဆွေတော်မျိုးတော်တွေအတွက်အေးချမ်းမှုချမ်းသာဒုက္ခကိုရတော့မှာဖြစ်ပါတယ်ဦးဇင်းတို့ဒီကနေ့ပို့လိုက်ပြီမနက်ပိုင်းစပ်ဖို့မယ်မနက်ပိုင်းပြီးအောင်ပို့နိုင်ခဲ့ရင်နောက်နေ့ရက်လောက်ဆိုရင်ဒီပစ္စည်းတွေကိုအကု
ဒီနေရာမှာထုတ်ပြီးတော့ပို့မှာပါဟုတ်လားစိတ်ချလက်ချကိုရောက်အောင်ပို့မှာဒါမှမဟုတ်ပါနဲ့မြေကြီးမှာကိုရင်ဆရာတော်ကိုယ်တိုင်သွားပြီးတော့ပို့မှာပါဟုတ်လားအေးဒါကြောင့်အားလုံးရဲ့အေးမြတဲ့မေတ္တာဓာတ်ဒီသောသောပြောသလိုပဲအရာဝတိမြေကြီးကိုအမိပြုပြီးတော့ဘဝချမ်းသာရနေတဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေရဲ့ချမ်းသာလိုပါပဲ အလုံးသောဓမ္မဆွေတော်မျိုးတော်များအေးမြတဲ့မေတ္တာဓာတ်ကိုရနိုင်လို့မေတ္တာဓာတ်နဲ့ပေါင်းဆက်လို့ပါလာတဲ့လူဝဲဝတ္ထုငွေကြေးပစ္စည်းအလုံးသည်ဒုက္ခရောက်နေတဲ့ဆွေတော်မျိုးတော်များအတွက်မကြခင်ရက်ပိုင်းတစ်ပတ်အတွင်းမှာပဲအလုံးအေးမြတဲ့မေတ္တာဓာတ်ဒီခံစားရမှာပါဟုတ်လားဒါကြောင့်မေတ္တာဓာတ်တွင်လည်းမခံပါစေနဲ့ဟုတ်လားသဘောပေါက်ပြီလားသိပင်ကြီးလည်း ဖုံးဦးကြီးနဲ့မြေကြီးတွေနဲ့ခံပါစေနဲ့တသလုံးမှတ်သွားဟုတ်လားအားလုံးတော်တို့တရားဓမ္မပေါင်းသူတော်ကောင်းနေကိုယ်တိုင်လည်းပဲသစ်ပင်လဲနေတဲ့ပုဂ္ဂိုလ်နဲ့တွေ့ရင်စိတ်ထဲမှာပင်ပန်းတတ်ပါတယ်ကိုယ့်အပေါ်မှာအေးမြတဲ့အရေးကိုမရတဲ့ပုဂ္ဂိုလ်ရဲ့အောက်မှာနေရရင်ကိုယ်ဆင်းရဲစီဆင်းရဲကြုံရတတ်ပါတယ် မကြုံနိုင်ဘူးလားကိုယ်တိုင်လည်းပဲအေးမြချမ်းသာတဲ့အရေးအောက်ကိုခံစားလို့ကြတဲ့ဒုက္ခတွေနဲ့ဒုပရိသတ်ကြောင့်အေးမြတဲ့ချမ်းသာတွေရပ်ပိုက်အတွင်မှာရပါလိမ့်မယ်ထုံးအိုးကြီးကွဲနေတဲ့ပုံကိုယ်တွေသည်တခြားတရားတွေအထင်ကြီးပြီးတော့လောကကိုလိုက်စားဓမ္မကိုပြစ်ခွာသွားမယ်ဆိုရင် ထုံတန်းစင်လာကောင်းနေသူတော်နှလုံးသားထဲမှာပျက်စီးသွားရင်သူတို့အပေါ်မှာလည်းပဲထုံတန်းစင်လာတွေကပြန်ပြီးတော့ဒဏ်ခတ်ပါလိမ့်မယ်ဟုတ်လားဒါကြောင့်ရှိသောလူကြီးမိဘဆွေမျိုးညီကောင်မောင်နှမတွေအကုန်လုံးကလာပြီးပါလာခဲ့တဲ့ထုံတန်းစင်လာကောင်းနေလည်းမပျက်စီးပါစေနဲ့ဟုတ်လား
เอาวิญญาณมีจีมขันธ์สิบอย่างโจษายาตะโลกิงาเมจีมขันธ์สิบอย่างโจษายาตะโลเอาวิญญาณมีกุมมีนิเรปกุริฉันตาทุกขายานิราโกเมยาตะโลบาเวมีมีโรยะณะลงนาเรมาอีมะเรมิตรตาเยเรมิตรตาตัตถ์ด้วยเปโตคามะมขันธ์6ปาซีเนเรมิตรตาเยมิตรตาตัตถ์มขันธ์6ตะมะกาละปะโล بلاو جيما ري بوا توكا بشبازي بوا موبا ري بوا موبا بشبازي إيميا لو أموب يوا ليمي فبين أي مولا تي دايا بوا أموب يي تما تبين ديغنينيا تيزاغا تونغو نبي جينبا وزنو نوتا تنزياري سبيدو سوينزياري شبازي وزنو نيازوين ننايما جينيا باري نوتاني دوازي دازا منبازوين وزن อสีเสอกုံยอกลีนละมัดบาญาณีที่เปียงเลยอ่ะบาฮล่ะญาติแลปูได้ด้วยเดี๋ยวเราสวยต่อไปฮล่ะชวยนุบพยาก็ชวยนาชวยสระก็ปริตัยชวยนาเนี่ยหน้าท้องปี้ได้ด้วยตะตะลงปริตัยอายุปุบิ อวินาทนาสิทธิ์นาตาตุตาตุติบัตตะทาตาโรเตยานาลายะบาเรอะญาตะกะระมะป้องตุรอกังโนโตเมเตตุรอกังอะป้องตุติตุฑะโพธินาทานาทีละตมะดิปัญญาเนสัจฉินโตโพธุฑะพยาพยาโกเปสวนโนมุโตพะยาศีโกรอเมจี ตันติกังอถังโนมะเดติตาตะสิงขังาโหจะอะโตอีมาธรรมเดตนาพะยาอัสสะสิโนตุรังญีติยะชวยนุฏโฑถั่วเตชวยปะสะชวยนุฏพยากะชวยสกะตองก้นเนสะลิ้นเนอีเตยะเดตนาโรเมกโกโตเนตวะก้องซวะโยตินาจาจากองญีติภิ อวินันตนะสิทธิณะอโลนิตะสวนลังวันยะวันตาปิติภาจะกงเลยอวินันตนะสิทธิณะหอริโกรมณะบันตุเลปะมางารุเลจายิเขตโรมาติบายะเกเนดีกะนี้ญาโรเตยาลิชิชิลิขอปิเมนโตทินไลตาอมลิดีกะนี้ญาเลเวมณีญากะโลเวตนาอีบาลาโลนายีลิจีไลพุ่นญีเมนาจีไล တရားတို့လိုလားရှိလိုလားတော့မသိဘူးတဲ့တရားနဲ့တရားမြတ်စွာဘုရားလေးပြနေတာဒီကိုယ်တော်ပလင်ပေါ်ကမြင်လို့နေရပါတယ်ဒါကြောင့်အလုံးတော်တို့ဓမ္မဆွေတော်မျိုးတော်ဤတရားတို့လားရှိတာတွေကိုစိတ်ထဲမှာမထားပါနဲ့အတန်အကွဲဝဲဇုံဝင်းတို့အတန်လေးနဲ့ဒီကိုယ်တော်ဒီလောင်လေးဟောပေးတာပဲဩသူ့နှလုံးသားမှာလည်းမေတ္တာဓာတ်တွေမခန့်ချောက်ပါလားလို့စိတ်ထဲမှာဖြေကတွေး อิญญาเรเมตตาสิทธิ์เตลีนี่เจเจแน่ๆจีจีเลเลชวยชวนปะยะวะเมวันตาปิติฤทธิ์ผาจะกงเลยะตาดุตาดุติตาดุตาดุตาดุโลขอดอตุรากาวตุเมลองโดยเยกองเยเตจุยจ่อตังโกบาตะถาตุญญีตุงวะนุญญะหายวย กาวสวามะตุยจุยเยไลจาลีกงยาตะดี